ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်6ရက်7လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကံ6မျိုးတရားတော်ဘုရားဓမ္မဒီနေ့ပါဟောကံ၆ချက်ကိုဟောလိုက်မယ်လို့ဘုရားဓမ္မတွေမှတ်ထားကြတာ။အဲ့တော့ဒီကံနဲ့ပတ်သက်လာတော့ရှိဘူးကဒိဋ္ဌိလေးကိုထုတ်ပေးရည်အောင်နဲ့ဓမ္မနော်။ကံနဲ့ပတ်သက်လာတော့ကမ္မောမြေရှိဖို့ကလန်းနာကမ္မဝါဒိဋ္ဌိဖြစ်ပါဘုရားကသမဏံဆိုရည်ကမ္မဝါဒီဒိဋ္ဌိပြတ်မှာသွေနေကမ္မဝါဒီဒိဋ္ဌိပြတ်မှာကိုသွေနေလို့ဆိုတာဘုရားဓမ္မတွေမှတ်ထားကြပါဘုရားဘာသွေမှာလဲကမ္မဝါဒီဒိဋ္ဌိပြတ်မှာသိသွေခိုင်းတို့ကြာကြာနဲ့တရားပရိသသုတ္တကလာဩငါတို့လွယ်ဆရာဘုန်းကြီးပြန်ပေးပါဘုရားကလည်းပြန်ပေးပါလို့အောက်မိကြတယ်နော်ဘယ်ဓမ္မတွေကဘာများအကုနေကြကြုံမေးလိုက်ချင်းချင်းမိဘမယံမိစကြဗျာကံမဲ့အကုရတာပေါ့ဒီလိုမျိုးပြပါနိဗ္ဗာန်မြတ်ဆက်ကြံကံကအကူရတယ်ဗျာလို့ဆိုတော့ဩတရားဓမ္မတွေကံကူကအာဟုလုံးခါကြနော်ကံကူကအာဟုလုံးခါပြီးဒီကကနေကြပါဘာကြောင့်ကံကူအာဟုလုံးခါကြပါလိမ့်မလဲလို့မေးတဲ့ခါကြလို့ရှင်ရှင်အချို့သောတုဒ္ဒံဒေသနာတော်မှာကမ္မတော်ကမ္မတကောကံပါရမီပုစ္ဆာဒီလိုဟောတာဖြစ်ကမ္မတာရတော့ကံပါရအမှုစံကမ္မယောနိကံပါရင်ဖြစ်ကြောင်းကမ္မပရိပရမကံပါရင်ကိုယ်ကိုဖြစ်ဒါရင်းကြာဘူးသူကတည်းကနေတော့ဩတို့မှာကံကိုယ်ကိုရဖြစ်ကြရရှိတော့တာပဲတန်အားကိုရမြင်ကြပါအင်းဒါရဖြင့်လူတိုင်းအယူလို့ပဲဘုရားဘာသာမှန်ကလူတိုင်းအယူလို့ပဲလို့ဆိုလိုက်ပါဘုရားဗုဒ္ဓဘာသာကဘာများကိုမကြဘူးကံဘယ်ဖျားပြီးရောမဟုတ်တော့ဘူးကံမိကံဘကံပေးရတာပဲဗျာကံကျွေးလာတာပဲဆရာဒါအမြဲတမ်းပြောနေတာဘယ်နဲ့မင်းတို့ကံကဘယ်ကံတော်လို့မေးလိုက်တော့ဟိုဘုရားကလည်းဟောထားတာဗျာသာယဝအနုပါယကံဒီအရေးတစ်ခုနောက်ကလိုက်နေတယ်။ဟောဘူးလား။ဟောပါဘူး။သစ္စာကံဝယာယီတော်ဆိုတဲ့အချိန်ကျုပ်တုတ်တန်ဒေသနာတွေကြားလို့ရှင်းပြန်။ယထာနာသွားတဲ့အခါကျတော့ယထာဤဘေးကမိွက်တယ်ဟာ။ဟောမောတကသွားလဲမောတကမိွက်တယ်။မောတကသွားရလိုက်။အဲ့ဒီတော့ကံကနောက်ကလိုက်ပြီးဒီကလာနေတယ်လို့ယူပြန်လို့ရှိပြန်လို့ရှိရင်ဒါသုတ်တန်ကြီးကိုမှတ်လိုက်တာ။မှန်ပါဘူး။သုတ်တန်ကြီးကိုမှတ်လိုက်တဲ့ဓမ္မတွေတကယ်လိုက်နေတယ်လို့ခင်ဗျားတို့ခြင်းလို့ရှိလို့ရှိရင်ဒီကံကဘယ်တော့မှမချွတ်မပြစ်ဖြစ်သတ္တရဒိဋ္ဌိကသွားတယ်။မှန်ပါဘူး။သဘောကျ။ဒီကံကဘယ်တော့မှမချွတ်မပြစ်ဖြစ်ဘယ်ဘက်ကိုသွားပါလဲ။သတ္တရဒိဋ္ဌိကသွားပါလား။ဟုတ်ဒါဖြင့်ကံအားကိုးတဲ့ပုဂ္ဂိုလ်ကံဟာအယိတ်ကမှလိုက်ပြီးနောက်ကနေတယ်။ကံဒီတကားလို့ရှင်ရှိကနွားသွားနောက်ကအဲလဲပင်းလိုက်နေတယ်။ဒါကတော့ငဘာငန်းဆိုတဲ့မိမိလေးကလိုက်နေတယ်။ဘုရားနောက်ကသူပဲစောင့်ချက်သူသူပဲလိုက်နေတာကိုလို့ဒီတရားရဲ့မောကတဲ့ပုဂ္ဂိုလ်များဒီညတော့ကိုတရားနာထားတဲ့ပုဂ္ဂိုလ်များကံပေါ်မှာသတ္တရာဒိဋ္ဌိဘယ်လိုဆိုကြပါ့မလဲ။သတ္တရာဒိဋ္ဌိပါ။ကံပေါ်မှာသတ္တရာဒိဋ္ဌိရှိ။ကံကနောက်တက်လိုက်တယ်ဆိုတော့မပြတ်မစည်းမဖောက်မပြန်။
ဒီလေးပဲရောက်တယ်ဒါကဓမ္မတွေအားလုံးကလေးလေးနဲ့နဲ့မောင်မြင်ပြောနေတယ်နော်ဒီယူရှိမရှိကဲခတ်တယ်ရှိပါဘူးဘာလဲရှိမဒီဘက်ကလည်းရှိမရှိရှိမရှိဆိုတော့ကံမပြတ်တဲ့လေးပဲယူတဲ့သဘောရောက်မှာရောက်ရောက်ပါဘူးဩော်ဒါဖြင့်ကံကိုမပြတ်တဲ့လေးပဲယူနေတော့အနတ္တဆိုတဲ့တရားဟာသခါရေတရားဓမ္မတို့သံဃာမှာအတ္တဖြစ်ရတယ်။ကံဆိုတဲ့စေတနာအဘိဓိကံမမရမှုသိစေရနဲ့အာငါဘုရားကြီးစေတနာမင်းတို့သံဃာနဲ့ဖြစ်တဲ့စေတနာဆိုတဲ့သင်္ခါရခန္ဓာလေးကံမန္တံဝိအာငါဘုရားကြီးဝရမိဟောဤစေတနာဆိုတဲ့နန္ဒမလေးကံဟောသဘောကြပါဗျာကံဆိုတော့ဘုရုဟောတာစေတနာနန္ဒမကိုခေါ်တယ်နန္ဒမဖြစ်တယ်ဘုရားဓမ္မတွေကแก้ไขแก้ไขဒီစေနာလေးခန္ဓာကိုယ်လေးခန္ဓာထဲမှာဘယ်ခန္ဓာအကျွမ်းဘယ်လုံးလို့ပြောတာသင်္ခါရခန္ဓာရဲ့ကျွမ်းဘယ်လဲကျွမ်းပါလဲစေနာခန္ဓာဒါပြန်သင်္ခါရအနတ္တသင်္ခါရယတ္တယိရံပိစ္ဆာအတ္တအဘုဒ္ဓံနိုင်ရံသင်္ခါရအဘာရယသံဝတေယလဘေဒသသင်္ခါရေတုဥုံမသင်္ခါရဟောတုဥုံမသင်္ခါရမဟောတုယတမအစသောဘုဆိုသင်္ခါရအနတ္တစေနာလေးပါတော့သတ္တမသင်္ခါရအဝတေယံတံဝတေယံဒီလဘေဒသသင်္ခါရေတုနဲ့နတ္တလက္ခဏာ၃ညာသင်္ခါရအနတ္တလို့ခေါ်မဟုတ်ဘူးလားဟောစေနာကိုပါဟောလိုက်နတ္တအနတ္တလို့ဟောကြတာကိုတရားဓမ္မတွေဖြစ်ပြီးတဲ့သဘောပဲရမှန်ပါအဲ့ဒါလေလူသွားရအိပ်ပါခဲ့လို့လိုက်ပြီးကြလာနေတယ်လို့လိုက်လို့ရှင်းတာအနတ္တအတ္တဖြစ်ပါဘောလို့ဘုရားဘာသာမှာသုံးခဲ့ကြတယ်ဆရာအနတ္တဘာဖြစ်ပါအတ္တဖြစ်ပါအနိုင်ကမပြင်းမဖြစ်ဘူးဖြစ်ပါအားလုံးကဓမ္မတွေမပြင်းရင်ဖြစ်ပါဘုရားဘာသာမှာရှိတဲ့အတ္တဝါဒဒိဋ္ဌိသာလို့သုံးတော့ကမ္မဝါဒိဒိဋ္ဌိကံကိုမပြတ်ဘူးလို့ယူတဲ့ဒိဋ္ဌိဒီမရဘူးလားမရပါဘူး။အဲအနတ္တလက္ခဏာသုံးနေတာတေချာဟောလိုက်တော့လေသူအနတ္တရဲ့ပါဝင်ဖြစ်တယ်။မပါဘူးလား။အနတ္တရဲ့ပါဝင်ဖြစ်ပြီးကြတာသွားတော့တယ်ဆိုတာဒကာဓမ္မကြီးရှင်းရှင်းလင်းလင်းမှမှတ်ထားရသေးတယ်ပေါ့။ဒါပြန်လူသွားရရိပ်ပါတယ်လို့လိုက်နေတယ်လို့ဆိုတဲ့ဥစ္စာကဒကာဓမ္မတို့ဒီနေ့ကပြောသလိုနေရချာဆောင်းပြီးကြတာတတ္တဝါတွေမှာဩကာမိကံဖဆိုကြတာသိပါစေတော့ဆိုပြီးကြလားချင်းချောင်းဆောင်းဟောတာမှတ်ပါဘာပါနိတ္တကဒေသနာကြတာသင်္ခါရအနတ္တဟောလိုက်သင်္ခါရစေတနာဆိုတဲ့သင်္ခါရခန္ဓာတွေအနတ္တနာဟုတ်ဆိုတော့အနတ္တဟုတ်ပေါ့ဗျာဟုတ်ပါဘူးသဘောကျလားအပြင်သင်္ခါရနောက်ကလိုက်နေပါကလားအနတ္တကိုပြုတဲ့နေရာမှာပဲချုပ်ပါကလားလို့မေးမသိဘူးပြုတဲ့နေရာမှာချုပ်ပါဒါဖြင့်အဲ့ဒါမှန်ထားလိုက်နော်ကိုယ့်ရဲ့ခေါ်တဲ့နေရာတော့အနတ္တကိုခေါ်လိုက်ဘုဒ္ဓဘာသာငဲ့ပြီးနေရတဲ့ဆောင်းပြီးဒီကရသိဖို့ရနေရညနေရာကြတဲ့ခါကျလူသွားရရိပ်ပါတယ်လို့ပေါ့ကွာသူကနောက်ကလိုက်နေတာပဲကာမိကံဖနဲ့မင်းတို့နေကြရတာကမ္မသဘောကံတာလည်းမင်းမဥစ္စာတခါလေဘုရားကကမ္မတကောကမ္မထာကောအဲဘိညာဆုံးညာဟောလိုက်တဲ့ဖြစ်ချင်းဘုရားဓမ္မတို့မယူရလို့ချင်းကံဘောပါသတ္တရာတွေဖြစ်ချင်းသဘောကျလားမယူရလို့ချင်းကံဘောပါသတ္တရာတွေဖြစ်ချင်းဉာဏ်လေးရတော့နောက်ကမြဲလိုက်ဒီကရဏနေတော့ဒုက္ခဆင်းရဲရှိတော့သူ့ကံကောင်းနေနောက်ကလိုက်နေတာပဲကာမိကံဖတွေကမြင်းဆောင်ချအောင်ဒီကရဏနေတယ်ဆိုတော့သူတို့ကဒါကမှမပြည့်စည်တဲ့တရားဒီနေ့ကပြောသူထိုးလဲမကြင်ဆွဲထူတဲ့သဘောဟမ်စီဝါရော့သွားမယ်ဆိုလို့ရှိရင်သူကချက်ပေးတဲ့သဘောမှန်ပါဘူးမကြမ်းပါဘူးဆိုရင်သူကနေကြမ်းမအောင်လုပ်ပေးမယ်သဘောဒီမရောက်ဘူးနောက်တော့သူကနောက်ကတခါတည်းတရားဓမ္မတွေကိုအမေဖေကလေးလေးသွားတဲ့နောက်ကအမေဖေကနေပြေးကြတာမလဲမပြောနှမောင်းလေးဆွဲပြီးကြလာနောက်ကလိုက်နေသလိုလိုက်တဲ့ရိပ်ပင်မျိုးယူထားလို့ရှင်းဗာရိတ်ဖြစ်ကြမယ်အာသာရိတ်ရှင်းကြရပါပါအဲ့ဒါဗုဒ္ဓဘာသာမှာရှိတယ်လို့ဘုန်းကြီးကပဲယူလိုက်ပါပဲမှန်ပါ
ဘယ်နဲ့ဆိုကြမလဲ။ရှိပါဘူး။ဘုရားဘာသာမှာရှိတဲ့ဒိဋ္ဌိပဲလို့ဆိုလို့ရှိရင်ကံပေါ်မှာသတ္တရာတွေရှိနေတယ်။ခိုင်နေနေတယ်လို့ဒီတဲ့သတ္တရာတွေရှိမရှိ။ရှိပါဘူး။ဒါပြန်လက်တာလက္ခဏာသုံးနေညှိလိုက်တဲ့အခါကျတော့သူမြဲတဲ့တရားလားမမြဲတဲ့တရား။မမြဲတဲ့တရားပါ။သင်္ခါရအနတ္တသင်္ခါရစိတ်ဓာတ်ပုဂ္ဂိုလ်အတ္တအဘိဓါတကယ်လို့မင်းတို့နောက်ကလိုက်နေတယ်လို့ဆိုညာဟုတ်လားနိုင်ရသင်္ခါရအဘာရယသံဝတ္တိယဒီသင်္ခါရလေးကပြည့်စုံ့ရအကြောင်းကိုမရှိဘူးတဲ့မင်းတို့နောက်ကလိုက်နေတယ်ဆိုလို့ရှိရင်မှန်ပါလားရှိသေးရလားမရှိပါဘူးလက်ဘေးကစသင်္ခါရတွေအဲဥမေသင်္ခါရဟောတုအဲဥမေသင်္ခါရမဟာယသုံးတိအဲဒီသင်္ခါရကဖြစ်ဒီသင်္ခါရမဖြစ်စေသည်အကုသိုလ်စေနာဘယ်တော့မှမလာစေသတည်းကုသိုလ်စေနာကံကနောက်ပဲလိုက်နေစေသတည်းရရမရပါဘူးမရတော့ဩဒါပြန်အနတ္တပဲလို့ပြောကြပါစို့နော်နှုတ်ခေါင်းကြံသုတ္တေနာကမှာခាយဝဥပ္ပယေယထာခာနိဝရာယတော့ဟောရပါလိမ့်မယ်လို့ပြောတာနေရတာခေါင်းပိရိကာကတ္တဝါတွေသိအောင်ဟောလိုက်တာပါခေါင်းဟောတဲ့လေးပဲပဲတဲ့မြူလိုက်ပါနဲ့ခံနောက်ကတကယ်လိုက်နေတယ်လို့မြူလိုက်ပါနဲ့မှန်ပါဘူးတပည့်ကြဆံတော်တဲ့လေးပဲနော်မှန်ပါဘူးတဲ့ရဲ့ယူလိုက်ရင်မှန်ပါဘူးမားတော့မယ်ဆိုတာတော့ကြမှန်ပါဘူးအင်းဒကာဓမ္မတွေဒီနေ့နိုင်ကြီးကြီးနဲ့ထားမှာကံ၆ချက်မဟောတယ်ကံကိုရှင်းပြနေတယ်ဆိုတာမှတ်လိုက်ကြမှာနော်မှန်ပါဘူးဒါပြန်တပည့်တော်လုတ်တဲ့ကံတွေဟာအဟောတိကံပဲဖြစ်ရတော့မလားဘုရားလို့ဒကာဓမ္မတွေကမေးဖို့မလိုဘူးမှန်ပါဘူးဒဂရမတို့အဟောတိကံလည်းရှိတာပဲအဟောတိကံမဟုတ်တာလည်းရှိတာပဲလို့ဘုရားကပဲဖြေထုတ်ပါတယ်အဟောတိကံလည်းရှိတာပါပဲသဘောကျလားအဟောတိကံမဟုတ်တာတွေရောရှိပါနော်အဟောတိကံမဟုတ်တာအဟောတိကံလည်းရှိပါသေးတော့ဗျာအဟောတိကံမဟုတ်တာတွေကတော့ဘယ်လိုများပါလိမ့်မလဲလို့မေးတဲ့အခါကြားလို့ရှိရင်ဒီကံအဒီမှာပဲချုပ်သွန်တော့တင်တဲ့နေရာမှာသွန်တော့တင်တဲ့စေနာကံလေးကသွန်တော့တင်တဲ့နေရာမှာချုပ်မေတ္တာနဲ့စေနာကံလေးဟာမေတ္တာနဲ့ရောချုပ်ပါဘူး။မေတ္တာကိုတဲ့စေနာကံလေးဟာမေတ္တာကိုတဲ့စေနာချုပ်ပါဘူး။ချုပ်ရပဲ။သူပဲနည်းနဲ့မှသတ္တဝါနောက်လက်နေရ။မလိုက်ဘူး။ခြေနှက်ပါ။ခြေနှက်ပါ။မလိုက်ဘူးဆိုတာသိကြလား။သိပါဘူး။တိုက်ရိုက်ယူလိုက်တော့တိုက်တဲ့တိုက်ရိုက်ဝိရမသေနာတော့ပုဂ္ဂိုလ်သတ္တဝါမငယ်ပဲနဲ့အမှန်ကိုပြောဟောပြီးဒီကံလိုက်ယူလိုက်တော့မလိုက်ပါဘူး။မှန်ပါဘူး။တရားဓမ္မကိုဘယ်လိုဆွေးရလဲ။မလိုက်ပါဘူးတဲ့ရေဟောတော့မလိုက်ပါဘူးလို့ဆိုရတာမှတ်လိုက်ပါတော့။ရှင်းမလား။ရှင်းပါဘူး။ဘယ်ဥပ္ပံကြီးတဲ့ကျင်လိုက်တာ။ကျင်တာ။အနတ္တလိုက်မှသုံးနေညှိပြလိုက်နော်။မလိုက်တာသိကြရမှာ။မသိပါဘူး။ဘာကြောင့်မလိုက်ကြုံလို့မေးတဲ့အခါကျတော့အိုးနန္ဒမလည်းဖြစ်အနတ္တလည်းဖြစ်နေလို့ပုဂ္ဂိုလ်သတ္တဝါနဲ့သူဘာမှမဆိုင်ဘူး။မှန်ပါပါ။သူကသူကြောင့်လိုက်ဆိုင်ပြီးကြတာစေနာလေးဟာဘုရားနဲ့တွေ့လို့ဘုရားလူချင်းနဲ့စေနာလေးပေါ်တဲ့နေရာချုပ်။မှန်ပါပါ။တရားနဲ့တွေ့လို့တရားနာချင်းနဲ့စေနာလေးပေါ်တဲ့နေရာမှာချုပ်ပါ။ဘုရားနဲ့တွေ့လို့ဥဒေသင်တယ်၊ရှစ်ခိုးကျင်တယ်၊ရှစ်ခိုးကျင်တဲ့နေရာမှာပဲချုပ်ပါ။ဒီစေနာလေးချုပ်ပါ။ချုပ်ပါ။တပည့်ကြ။ရပါပါ။ဒါဖြင့်ဗျာတပည့်ရုပ်ပြုတာဟောတိကံဖြစ်ရတော့မလားလို့မေးတော့ဟောတိကံတော့ဖြင့်တရားဓမ္မတို့နိဗ္ဗာန်မရောက်သေးဟောတိကံတော့မဖြစ်သေးပါဘူး။ဗရာဝိယဝိနည်းကံတွေရှိသေးတယ်ဟုတ်။ဥပပိစ္ဆဝိနည်းကံတွေရှိသေး။ဟောတိကံတော့မဖြစ်ပါဘူးလို့ဘုရားကလည်းဖြေပါ။ဒါကြ။ကြာ။သူတော့မလိုက်တာမှန်ပဲ။မှန်ပါဘူး။သူတော့မလိုက်တာမှန်ပါပဲဆိုတော့ပဲဟောကြ။ကြာ။ဂိုင်းတာဖြင့်သူမလိုက်ခိုင်းနဲ့ဘယ်လိုများတပည့်တော်အကျိုးပေးပါလိမ့်မလဲလို့မဟုတ်ဘူးမလို့ဘုရားဩဒီလိုဒကာရမဒီမှာလူနာယုံနဲ့လူစေတနာရီဟုသောလူတဏ္ဏပေါ်တဲ့စေတနာရီဟုသောနာစေတနာရီဟုသောနာငါနေပြီကာယကံနဲ့လူလိုက်တမ်းနဲ့ပြဲလိုက်ကံနဲ့နော်ဒါရဲဒါကာယကံဆိုတဲ့ကကာယကံကစေတနာကာယဓာရမဖြစ်သူရုပ်တရားတွေကမပါဘူးပါပါဝဇိကံဆိုတာစေတနာမဟုတ်လားအတန်တွေကယုံနေဘူးလားဝဇိကံသဘောကျလားမနောကံဆိုတာမနောကကံမဟုတ်လားအဲသူနဲ့ပါကြတဲ့ဖြစ်တဲ့မနောယုတ်တွေကတော့မရှိဘူးရှိပါဘူးစိတ်ကြံပြုံးပြင်ပြီးကြတာလာတဲ့မနောယုတ်တွေကလည်းရှိရပါမယ်အဲ့ဒီတော့ဒီနိုင်ရပါဒီနေရာမှာပဲချုပ်တယ်လို့ဘုရားဓမ္မတွေကသုံးဖက်ချမ်းမှန်ပါဘုရားရှိခိုးတဲ့စေနာရောယုတ်ရောဘုရားရှိခိုးတဲ့နေရာချုပ်မှန်ပါ
တရားနာရစေနာနဲ့တရားနာရရောက်ပါဘူး၆ပါးပါတရားနာရနေရမှာပဲ၆ရပါတော့မနောရမှာဝေါမြောက်ပြီးတဲ့ကာရနေတဲ့ဘုရားလူသားလို့ဝေါမြောက်တယ်စေနာလေးတွေတန်ခါလူသားလို့ဝေါမြောက်တယ်စေနာလေးတွေဝေါမြောက်တဲ့စိတ်နဲ့ဝေါမြောက်တဲ့သောမနတရုပ်တွေဟာလေတရားတော်မှာဝေါမြောက်တဲ့နေရာချုပ်တာမှန်ပါမလိုက်ဘူးနော်မှန်ပါမလိုက်လို့ရှိရင်ဖြင့်ဘယ်လိုဖြစ်ရပါတော့လို့မေဖို့မလိုဘူးလားမှန်ပါတပည့်တို့အကျိုးပေးတွေကလည်းသင်ကြဗျာโอ้เนี่ยธรรมะรู้ตู่တော့မလိုက်တာမှန်ပဲတို့ကကူနဲ့အလားတူပေါ်တယ်လို့သာမှတ်တာမှန်ပါလိုက်တာလားဟိုမှာအလားတူပေါ်တာမှန်ပါလိုက်ကြမလိုက်မှန်ပါလိုက်ကြကြောက်လိုက်တော့လိုက်ကြလားမလိုက်ပါဘယ်လိုပေါ်ပါလဲအလားတူပေါ်ပါဒီမှာတောင်းနိုင်ရှင်းရှင်းနိုင်ရုံနဲ့တောင်းနိုင်ရှင်းစီနေနဲ့တောင်းနိုင်ရှင်းရှင်းရုံနဲ့ဒီဘဘချိုးဟောပါပါလဲပြီးမှလူတံပေးကံကဲ့သို့ရှိသောကိုမဒီနိုင်ယောက်ကဒီရင်ချုပ်ကိုကိုမနိုင်ယောက်ကလည်းကိုမတောင်းနိုင်ရှင်းရှင်းစေနေတယ်တောင်းနိုင်ရှင်းရှင်းနိုင်ယောက်ပဲပေါ်ရတယ်မှန်ပါဘုရားကြာဒါဖြင့်နေရာဓမ္မတို့အလားတူပေါ်တာကိုယ်သာဆိုတာပါနောက်ကလိုက်နေတယ်ဆိုတော့နေရတာလို့မှတ်လိုက်ချင်ပါမှန်ပါနေရတာဆိုတော့ဆောင်းရင်ကနော်မှန်ပါတကယ်တော့လိုက်ပါမှန်ပါရှင်းပြရှင်းပါဒီကကြောင့်ဒီနေ့ကတော့ပြောခဲ့ရအနန္တရမြုပ်တဲ့စိတ်ဓာတ်ရှိသီကံမှာပဋုပ္ပန္နနာစိတ်ဓာတ်ရှိသီကံကဓမ္မနာအနန္တရဖြစ်ရှင်တဲ့ပြေချောဆိုတော့အရင်နိုင်အရင်စိတ်စေတိတ်ရှိသီကလားတဲ့နောက်စေတိတ်နောက်စိတ်စေတိတ်ပေါ်လာပါလေ။သဘောကျလား။အရင်စိတ်စေတိတ်ခုနဲ့လားလို့ပါပြောပါလိုက်။နောက်စိတ်စေတိတ်ပေါ်ပေါ့။ဒီမှာဒီဝိယဒီမှာနိုင်ရုပ်ပြီးကလား။နောက်ဘဝကျတော့ဗာရမီဖြစ်ပါလေ။နောက်နိုင်ရုပ်ပေါ်လာပဲရှိတယ်လားဒီပေါ်ပါပါတဘောကြကြာပါအဲဒီကနိုင်ရောက်တာဒီရင်ပြတ်တယ်နော်ပါပါကောင်းပြီဒါဖြင့်တရားဓမ္မတို့သတ္တရာရှင်းပါလားရှင်းပါခိုင်နေမရတယ်လို့ယူသေးရမယူပါဘူးပြီးတော့ဒါဖြင့်ဩအလားတူပေါ်ဖို့ကိုလိုက်တယ်လို့ဆိုတာကိုပြန်ပြီးဖတ်လိုက်တာပါပါအလားတူပေါ်ဖို့ကိုလိုက်တယ်လို့ခရကသိလာလို့ဆောင်းပြီးတကလားဟောလိုက်ခြင်းဖြစ်ပါတယ်စင်စစ်တော့ပြန်မလိုက်ပါဘူးအလားတူပေါ်တယ်နဲ့တရားဓမ္မတို့လိုက်တယ်လို့ခင်ရညာထဲမှာအဲညာနုတဲ့ပုဂ္ဂိုလ်တို့မှာဖြင့်ဆောင်းပြီးဟောလိုက်ခြင်းဖြစ်ပါတယ်စင်စစ်တယ်ဆိုရင်ဒီမှာလုပ်တဲ့နိုင်ရုပ်ကြီးဘုရားဟိုခဏဒီခဏတော့မလိုက်ပါဘူးလို့မှတ်လိုက်ပါဘုရားရှင်းနောက်လားလိုက်ကြလားမလိုက်ပါဘူးမလဲလို့တော့တဲ့သူတတ်တည်တော့ကျင်းမာရလားဆိုတော့အလားတူပေါ်လာရှင်းလိုက်တော့ဩဒါဖြင့်အလားတူပေါ်လာရှင်းလိုက်တော့ဒကာဓမ္မတို့ချုပ်တာလည်းပါမယ်အလားတူဖြစ်တာလည်းပါမယ်ဆိုတော့ဥစ္စေတရိတိကိုရှင်းသေးရဲ့မရှိပါဘူးဒါဖြင့်မလိုက်တာသိလို့သတ္တရရှင်းပါတယ်ဘာလို့ကြားပါအလားတူပေါ်လာသိရသဖြင့်ဩတတ်တည်အကြောင်းကျိုးလေးတော့ဆက်နေသေးတယ်ကိုဆိုတာလေးကတော့လေရှိနေတော့ရောဥစ္စေတတိတိရှင်းပါ့မလားသဘောကျလားသဘောပါသတ္တရတိတိတော့ရှင်းပါမလိုက်မှန်းသေးတယ်ဥစ္စေတတိတိမလိုက်မှန်းသေးတယ်သဘောပါညံပြေလို့မရဘူးဥစ္စာအမှန်နုညံ့တဲ့တရားမလိုက်မှန်းသေးတဲ့အတွက်အလားတူပေါ်တာသိရတဲ့အတွက်ဥစ္စေတတိအဲ့ဒီကညီမလာတယ်တရားဓမ္မတို့အတဲကြီးတဲ့တော်တယ်ဆိုတာဖြင့်သေးသေးချာချာမှတ်ဖို့ပဲ။မှန်ပါတယ်။တဲ့လား။တဲ့ပါ။ဟောမေဒါကပဋ္ဌာန်းနဲ့ညှိလိုက်တော့မှပူပြီးရှင်း။မှန်ပါ။ဗုဒ္ဓံနည်းနဲ့နေရတာဆောင်းဟောထားတာခမည်းတော်ကယူလိုက်လို့ရှင်တကယ်သတ္တရာဒိဋ္ဌိဗုဒ္ဓဘာသာအခေါ်ဗုဒ္ဓဘာသာအယူပါသတ္တရာဒိဋ္ဌိဖြင့်မှန်ပါ။အခေါ်မှာဗုဒ္ဓဘာသာအယူမှာသတ္တရာဒိဋ္ဌိ။ဓမ္မတွေတွေ့ပြီးချာချာသိရ။ဒီရသူရကြရရနော်အဲ့ဒါဘယ်ပါဠိတော်မှာလာတော့မေဖို့လို့လားနော်ဒီလိုယူတတ်တယ်ကွာဆိုတော့ဘုရားဘုရားတခင်ကိုယ်တော်ကြီးတောက်ကြည့်ပြီးဇေရဝံကြောင့်တရင်ပုံပြီးတကယ်ကနေတဲ့အခါကြရတယ်အာလို့အနတ္တရေဒီခေါ်တယ်ယူပါနတ္တဝေဒနာနတ္တသဉ္ညာနတ္တသင်္ခါရနတ္တဝိညာဏနတ္တလို့ခေါ်တော့ဉာဏ်တစ်ပါးကဒီချင်းသူကဘဝတဏ္ဍာကရှိတယ်ရပညာကလည်းမရှိနောက်ဘဝကိုလည်းသူကခင်းတွေ့တဲ့ဘဝတခါရဲ့ရှိပြီးတခါကနေတော့ဒီရန်ကစိတ်ကူးပေါ်လာ
။ဘီရကဘယ်လိုစိတ်ကူးဘယ်လိုပေါ်လာအောင်ဆိုလို့ရှိရင်ဖြင့်တဲ့။ဒိနာခောပနာဗမင်းနဲ့အညာတော်ဘိက္ခုစေတသောပရိဝေဒေကိုဥဒ္ဒဘာကြီး။ယူပါဏတ္တဝေဒနာတ္တဝိညာဏဏတ္တအနတ္တကတာနိကမ္မာနိအနတ္တကတာနိနာမုတ်ပင်ပြောကုန်သောကမ္မာနိကံတို့သည်ကမ္မတန်၌ကံတော်တွင်မိမိဥစ္စာဖြစ်သောဘူတန်တိယူကုန်။ဩဘုရားကအကုန်နတ္တခန္ဓာငါးပါးကုန်နတ္တတရားဟောလိုက်တော့ဖြင့်ဘာမှအာဟုရမရှိတော့ပါလား။အတန်တရားသွားဖို့မှာဘာမှအာဟုရမရှိတော့ပါလား။သူစိတ်ရှင်ဒီလိုဖောက်ပါ။မှန်ပါဗျာ။သမားကြရအခုနတ်တာဟောလိုက်တော့သူဘာမှအားကိုးရမရှိတော့ဘူးလို့သူမယူဘူးသိပါပါအဲ့တော့သူကဖောက်ပြန်ပေးတဲ့ကာလမောင်နိုင်လို့ကိုမင်းတွေယူလိုက်တယ်မှန်ပါဩကံပဲနတ်ဟာရှိတော့မှာပဲမှန်ပါဆိုပြီးယူလိုက်မှန်ပါကံသမတ်တန်တန်ကံပါတယ်မိမိငါရငါဖြစ်သူခုတန်းတိရောက်ကုန်ပြီဒါကလည်းငါဤတခါရေငါ့ဥစ္စာဒါတခုပဲငါငါဒါကမ္မနာရှိတော့တာပဲကျန်တာတွေကုန်တတ်တာပဲဆိုတော့ဗာဒိတိဖြစ်သွားတာသတ္တဗျာအဲ့ဒီတုန်းကဘုရားရှင်ကိုယ်တော်မြတ်ကြီးကအော်ငါတရားပွဲတဲ့မှာဘောဓနာကြီးဆိုတဲ့ရံပါပါတော့လားဘုရားရှင်ကြီးဟဲ့အဲ့ဒီတုန်းကဘုရားရှင်ကိုယ်တော်မြတ်ကြီးကဣဒ္ဓဧကေသောဌာနဣဒ္ဓဝိသရိဣဒ္ဓဧကေသောအဝိဇ္ဇာအဝိဇ္ဇာကတော့တဏှာရိပရိယေနစေတသာဗုဒ္ဓဘာသာအတိဓာဝန္တိဉာဏ်ကြီးရာဆိုပြီးသူကဘုရားကဒီပါဠိတော်ထုတ်လို့ဩငါဘုရားတရားဟောနေတယ်ဒီမှာဒီတဲ့ဘောဓနာမစွန့်နိုင်တဲ့ပုဂ္ဂိုလ်ကကံမဲငါဥစ္စာငါလို့ရတော့ပါပဲလို့သူယူဖို့ဟိုပညာကလည်းမရှိအဝိဇ္ဇာကလည်းများဘောဓနာကလည်းမစွန့်သေးတဲ့ပုဂ္ဂိုလ်ကိုကံကငါဥစ္စာကံမင်္ဂအာဟုပိရိကာလကံမင်္ဂဥစ္စာယူရှိတော်တယ်လို့ငါဘုရားဟောတဲ့အနတ္တကျော်ပိရိကာအတ္တလည်းပြေးသွားပါဘောလားလို့ဘုရားသိချာသိသဘောပါငါဘုရားဟောတဲ့အနတ္တကိုသူအတ္တလည်းကံကိုအတ္တယူလိုက်ပါဘောလားလို့ဘုရားတခင်ကိုရမေကြီးကဒီအချိန်မှာဒီဟန်ကြောင့်ကိုရမေကြီးသတ်ပြီနဲ့ဉာဏ်ထဲမှာပေါ်လာနော်တဲ့ဒါနဲ့ဘုရားခင်ကိုရမေကြီးကဒါငါဘုရားကြီးတရားတော်ကြော်လွန်ပြီးဒီကရာပြေးသွားပြီးဒီကရာတတပညာကမရှိအဝိဇ္ဇာကများတဏှာရဘုံဘဝကျွေးတဲ့ပုဂ္ဂိုလ်မျိုးဒီကံကိုငါအားကိုးရတော့မှာပြီယူတာခေတရားဓမ္မတို့ခင်ဗျားတို့ဟုတ်ရှိကုန်လားမရှိဘူးလားရှိပါဘူးသေချာစမ်းလိုက်ရတာရှိပါသေချာရှိတယ်ဆိုတော့ပေါ်ကြခင်ဗျားတို့ဘာမှအားကိုးရမရှိတော့ဘူးကံမဖျားဒီပါလေတို့ဒီတိုင်းမနေဘူးဒါဖြင့်ခင်ဗျားတို့ဒီတခြားအနတ္တယူတယ်ကံပေါ်မှာခင်ဗျားတို့အတ္တဒိဋ္ဌိမယူဘူးလားမယူပါဘူးအတ္တဒိဋ္ဌိဆိုတော့ကံကတော့မပြတ်တော့ဘူးဆိုပြီးအတ္တဒိဋ္ဌိတဲမှာသက္ကရာဒိဋ္ဌိကလည်းတွဲရည်ဖြစ်မနေဘူးလားမယူပါဘူးအဲ့ဒီလိုဘုရားတရားဟောရင်ကိုအနတ္တဟောရင်တဲ့မတ္တနဲ့သူကကံအတ္တယူပြီးကြတာဆိုတော့ဘုရားကချက်ချင်းပေါ်သွားတယ်ငါဘုရားရဲ့ဉာဏ်တော်သူပြေးကကြော်လွန်ပြီးဒီကရာနတ်တာတွေဟောနေပါရဲ့သားနဲ့အာကိုရမရှိတော့ဘူးဘောရပါဖြင့်ဘာမှအာကိုရမရှိတော့ဘူးဆိုဘောဓနာကကြီးစိုးနေတဲ့ပုဂ္ဂိုလ်မျိုးပညာကလည်းနဲ့ဝိဇ္ဇာကလည်းမရဘောဓနာကလည်းကြီးစိုးနေတဲ့ပုဂ္ဂိုလ်မျိုးကံကိုအတ္တလို့ငါဖျားတရားပွဲတဲ့ယူနေပါဘောလားငါဖျားကြီးတရားတော်တွေကိုကြီးစိုးရတဲ့သိပ္ပယ်အတိဓာဝန္တမြင်ကြီးအလွန်ပြီးဒီကရာယူရတဲ့သိပ္ပယ်ဒီတဲ့ဉာဏ်ဘဘာနေပါဘောလားဘုရားသေချာသုတ်ကိုပြောရအောင်ပါပါဘောကြပါပါခန္ဓာဝကတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နော်ပါပါဒါနဲ့ပြင်ဒကာရမအဲ့ဒီဒီမှာဘုရားရခင်ကိုရမေကြီးကဘယ်လိုဟောရပါလုံးတော့မဲတယ်ကမဲကံအနကံကိုအတ္တလို့မယူနဲ့ဟေးကံကိုအတ္တလို့မယူနဲ့ကံနေကားလို့ဆိုလို့ရှိရင်ဖြင့်သင်္ခါရခန္ဓာကွာသင်္ခါရခန္ဓာဖြစ်တော့ကြောင့်အနတ္တလို့သာယူကွာဒီမှာပြန်ဟောရတယ်ကံကိုပါလေယူကြမယ်အနတ္တအနတ္တလို့ယူကြစမ်းပါတယ်ဓမ္မတို့သဘောကျလားမှန်ပါဘူးဘုန်းကြီးကအလားတူပေါ်တာကိုသိတဲ့ဖြင့်လေဒီကံကမလိုက်ဘူးဆိုတာမသိကြဘူးသိပါဘူးအလားတူကပေါ်လာတယ်ဒီကအခုမှမလိုက်ဘူးဆိုတာဓမ္မတို့ရင်းနေရင်းနေပါခိုင်းတာဖြင့်ဟောဒီဘက်ကဘယ်အောင်နိုင်နေတဲ့မိထွန်းတာဓမ္မတို့မီးလေးနဲ့နော်ဒီဘယ်အောင်နိုင်လေးကမင်းပါတယ်ပြောင်းတယ်
ဒါတော့မိပြည့်လည်းမချစ်ချင်တာနဲ့အားလုံးကဓမ္မတို့ဒီကျောင်းနိုင်လေးကင်နေလို့ဒီကျောင်းနိုင်သွားကြည့်ကြည့်ပြီးဒီညမှာပဲတည်လိုက်မိနှစ်တိုင်ပြတ်မတော်ဘူးဖြစ်ပါဘူးဒါကပထမတိုင်နော်မှန်ပါဒါကဒုတိယဒုတိယမိပြီဒကာဓမ္မတို့ဒုတိယမိတွေကလည်းဆိုလို့ရှိရင်ဖြင့်ပထမမိလိုက်လာတာလားလို့မဲလို့ရှိရင်ဘယ်နဲ့ဖြစ်ကြလဲဟုတ်ဟုတ်ပထမမိလိုက်လာတာဟုတ်ဟုတ်လိုက်လာခဲ့ပြီရှိတော့ပထမမိငိမ့်နေရမှန်ပါဘူးလိုက်လာရင်ပထမမိပါဖြစ်ရမင်းတပတ်ကြနာသူလည်းငိမ့်ရငိမ့်ပါဘူးသူလည်းတောက်မှန်ပါဒီနေ့ဖျောင်းနိုင်တဲ့မိနေဒီမှာတောင်းနေတယ်မင်းနဲ့ပဲတဲ့တရားဓမ္မတို့ဒီပြောင်းနိုင်တဲ့ဒီမိကလိုက်လာမယ်ဆိုလို့ရှိရင်လေကဲပြောင်းနိုင်တော့သာချပါတယ်ဒီမိလိုက်လာမယ်ဆိုရင်ပထမမိငိမ့်ဖို့တဲ့မှန်ပါမတဲ့ဘူးလားတဲ့မိဒီကရာနေတော့ဒီလိုပဲငိမ့်ပါငိမ့်ပါဩမငိမ့်တဲ့အခါကျတော့ရှင်တရားဓမ္မတို့ဘယ်လိုမှကြမလို့လို့မဲတဲ့အခါကျတော့လုံးဝမလိုက်လာဘူးတဲ့ဒီပြည့်မှန်ပါရှင်းကြပြန်ပါဘယ်လိုကြပါလုံးဝမလိုက်ပါလုံးဝမလိုက်ရလို့သုပတိကဲမှရလားမေးပြန်တော့ရှင်းပါအကင်းတော့ဒီမိမဒုတိယမိမလာတော့မှန်ပါလိုက်လဲမလိုက်ဘူးတတိတော့မကင်းပါဘူးအလားမတူဘူးမှန်ပါအဲ့ဒါအလားကိုကျေစုပြုတာလို့ဆိုတာဖတ်ရမယ်ဒီနည်းလုံးဝမလိုက်မှန်ပါသဘောပါလားလိုက်ပါရလားမလိုက်ပါအဲ့ဒီတိုင်းမှာဗမူလကဟာလိုက်ကုန်လိုက်မှန်ပါတပည့်ကြားသူအလားတူတော့ဖြင့်ပေါ်ပါပါပေါ်တယ်ဆိုတဲ့ဘောတော့ကျင့်တတ်ပါဘူးကျင့်တတ်ပါဒါဖြင့်ဒီလိုယူလိုက်တဲ့အခါကျလို့ရှင်းဖြင့်ကံမင်းမတ်တာလေမှန်ပါဒါကိုဖြင့်လက်လုံးမတက်လိုက်ပါနဲ့မှန်ပါရှင်းမလားရှင်းပါကံကိုပဲလေးကြည့်ရပါနတ်တာပါနတ်တာပဲလို့ယူလိုက်တော့အနတ္တဖြင့်အနတ္တသတိကိုယူလိုက်သွားတာပဲဆိုပြီးဒီကရဘယ်နဲ့ကြောင့်သူနဲ့တဘောလူမျိုးပေါ်ပါလိမ့်မလို့တော့အကျိုးတရားတွေဘယ်နဲ့ကြောင့်ပေါ်ပါလိမ့်မလဲကမ္မဝိပါကတ္တဆိုတော့ဘုရားကလည်းဖွဲ့ထားတယ်ကကမ္မကကမ္မယကွာဥပါကတ္တကအကျိုးကွာမတူဘူးကွာကံကအကြောင်းတရားဥပါကကအကျိုးတရားမတူဘူးလို့ပြောတာလေကံလိုက်လာလေရှင်ကံနဲ့ဥပါကရောရောရဲ့ရောဒါနဲ့ကံကကံနေရာချုပ်ခဲ့ဥပါကကထိုက်တယ်လို့ပေါ်မှန်ပါတဘောကြားကံကကံနေရာမှာချုပ်ခဲ့ဝိပါကကထိုက်တယ်လို့ပေါ်ရတယ်ဆိုတော့ကောင်းကောင်းရှင်းတတ်ပါရှင်းပါရှင်းပြီနော်တူရောတူရလားမတူပါဘူးဒီကကံဆိုတဲ့ကအကြောင်းတူဝိပါကဆိုတဲ့ကကျိုးတူဒါပြန်အကြောင်းကျိုးတာဒဂရမတို့တတိယရင်ဆက်တယ်နည်းနည်းမှဒီကံဒီထဲမပါပါပါလေပါပါဟုတ်လို့အကြောင်းနဲ့ရှိဘူးပါပါအကြောင်းနဲ့နန္တရာဟုတ်လားအကြောင်းကစေနာဆိုတဲ့နန္တရာဟုတ်လားအဲ့ဒီတော့အကျိုးတရားဆိုတာသူ့ကြောင့်ဖြစ်တယ်ဝိဘတ်တရားတွေဝိဘတ်နဲ့ပတ်သက်တဲ့ယုတ်စီဆိုတော့မချမ်းသာဘူးလားပါပါရှင်းမလားရှင်းပါဘာမေးတာဖြင့်ကာဏတ္တပဲသဘောကြလားကာမိကာဖတ်ဒုနောက်လိုက်နေတယ်လို့ဆိုတဲ့အယူပါအဖြစ်ဆောင်းပေါ်ခြင်းကြောင့်တရားဓမ္မတို့ဥပဒနာအထုတ်တဲ့အခါဒီယူမပြုတ်လို့ရှင်ခင်ဗျားတို့အတ္တရိတိနဲ့သစ္စာရိတိကခန်းနေလို့မဖွေရကြမှာမဟုတ်ဘူးဟုတ်ပါဘူးရှင်းမလားရှင်းပါဘူးဘောင်းဘောင်းကျေနပ်ဗလားရှင်းပါပါအဲတော်တော်ကြီးကြီးလို့ပြောနေတယ်လို့နိုင်ရုံခံပြီးပြောနေတယ်နိုင်ဝဲရှိသွားပြီတော်တော်ကြီးကြီးလို့ပြောတယ်ဆိုတာကကျေနပ်ပါကျေနပ်ပါဘုရားဘာသာမာရိယုဒ္ဓအတော်ကိုပဲဒီလိုဆရာကောင်းသမားကောင်းနဲ့လဲလဲပဲပဲအကြောင်းပြုဆက်ပြီးကြားမြုံမြုံနဲ့အကိုကထားပြီးမပြမပခဲ့တော့ဘုရားဘာသာမှာသတ္တရာလေးရှိတယ်မှန်ပါသဘောကျရပါဘာရှိသတ္တရာလေးရှိပါကမ္မဝါယုသတ္တရာလေးမှန်ပါဉာဏ်ကြပါဗျာဉာဏ်ကြပါရှင်ဖြင့်ကာအနတ္တပဲနော်မှန်ပါလုံးဝဒါဖြင့်အကျိုးမေးတော့ဘူးဆိုတော့အကျိုးတော့ပေးတယ်ဟုတ်လားသူရလိုက်မလားဘူးဒီလိုတော့ရေးကြပါရှင်းညလားကောင်းပြီဒါဖြင့်ဒီဒီခန်းကိုဒီရင်ရပါတော့နော်အငုတ်ကိုပြပါတော့မဲတဲ့6ချက်ဒကာဓမ္မရေငုတ်ကမနေ့ကအာတော့6မျိုးပြခဲ့တယ်လို့ဒီမှာလည်း6မျိုးပြရအောင်မကန်6မျိုးကိုဖောက်ရအောင်မှန်ပါပါတပည့်ကြဟုတ်ပါတယ်စေရနာဆိုတဲ့ကံကိုသိမှုနှစ်နံပါတ်စေရနာဖြစ်ကြောင်းသိမှုပါနှစ်နံပါတ်စေရနာရဲ့ထူးခြားပုံသိမှုပါနှစ်နံပါတ်စေရနာရဲ့ကျိုးရသိမှုပါနှစ်နံပါတ်၄နံပါတ်သဘောကျလားစေရနာရဲ့ချုပ်ရုံ
သိမှုကမှန်ပါဗျာစေတနာလေးချိုးရကျင့်လို့သိမှုကမှန်ပါဗျာမနေ့ကတည်းကမှန်ပါသဘောကျလားမှန်ပါကောင်းပြီဒီ၆ချက်တော့တရားဓမ္မတွေဆုံးအောင်ပဲပြောပါလားဒါဖြင့်ကံကိုသိရမယ်ဆိုရင်ကံဒီကဓမ္မကိုကာယကံဝစီကံမနောကံကိုယ်နဲ့ပြုလုပ်တဲ့အမှအဲပန်းနေလဲကြတယ်အဲကာယကံမနေဘူးလားမနေပါဘူးဒါကြောင့်ဩကကဩကကနဲ့ပန်းကတဲ့ကြရတဲ့အခါကျတော့ဘယ်နဲ့ပါလဲမနေပါဘူးငင်းပြန်သွားတဲ့အခါကျတော့ကိုယ်ပန်းနေတယ်ကိုယ်ကနေအာယုံပြုပြီးတကလားတွေ့လုံးလေးလာနေတဲ့အခါကျတော့ဘယ်နဲ့ပါလဲမနောပါဘူးဩဒါဖြင့်ဒီဓမ္မတို့ကံ၃ပါးဆိုတာသဘောကျတယ်။မှန်ပါဗျာ။ဘာနေပါရေးလဲဆေးနေတုန်းကတော့ဗါတဲ့။မှန်ပါဗျာ။အင်းတော့ကြကြရရှင်မယားပန်းလူပါကြီးဆိုတော့မရှိပါဘူး။ဒီနေ့လူရတန်းရတာဆိုရှင်းနှက်လိုက်တာ။မှန်ပါဗျာ။ကံ၃ပါးကံ၃ပါးအဲ့ဒီစေနာ၃ခုကာယကံဝစီကံမနောကံကံ၃ပါးသိပြီနော်။ကံမှန်ကံဝစီဆိုတော့သိရမယ်လို့စဉ်းစားပါဖြစ်ဖြစ်အောင်နိုင်လို့ကိုမြင့်တွေထွက်ပါဘာကံပန်မျိုးပါသုံးမျိုးသေနာရိကနာဘာကာယကံနဲ့ကာယတော်ရမှာဖြစ်တဲ့စေတနာပဲဝစီကံကဝစီတော်ရမှာဖြစ်တဲ့ကံပဲမနောကံကမနောတော်ရမှာဖြစ်တဲ့မနောတော်ရမှာဖြစ်တဲ့စေနာပဲသဘောကျဒါနဲ့စေနာသုံးမျိုးရှိတယ်ပေါ့နော်သိက္ခာမရုကြောင့်များဖြစ်ပါလိမ့်မလဲလို့ဒကာဓမ္မတွေမေးဖို့မလို့ဆိုတော့အဲ့ဒါသိအောင်ပဲကွဒီကံပရိကြောင့်ဖြစ်တယ်ဆိုတော့သိအောင်မယ်ဆိုတော့တရားဓမ္မတို့ဒီကံပဲကြောင့်ကံအလိုလိုပေါ်လာတယ်ဆိုရင်တော့အာရုံကဒိဋ္ဌိဖြစ်ဦးမယ်မှန်ပါဘူးအဲဒီကံပရိကြောင့်ဖြစ်ပါလိမ့်မလဲဆိုတော့အကြောင်းကိုမင်းတို့သိရမယ်နိဗ္ဗာန်ကတုတ်ကိုထိုးရင်းသိရမယ်တဲ့ဒီကံအရဟံဓမ္မတွေဖတ်တာကြောင့်ဖြစ်တယ်လို့မှတ်လိုက်ပါမှန်ပါဘူးဒီကံပရိကြောင့်ဖြစ်ပါမှန်ပါဘူးဖတ်တာဆိုတာကဘုန်းကြီးရှင်းပြရေးတဲ့သွားတဲ့ခါကျတော့ပန်းနဲ့နဲ့လုံးနဲ့တွေ့တပတ်ကြပန်းနဲ့နဲ့လုံးနဲ့တွေ့တဲ့ခါကျတော့ဝယ်လို့ရစေတနာပေါ်ပါဒါဖြင့်တွေ့မှုကြောင့်ဝယ်ရစေတနာနောက်ပေါ်လာပန်းနဲ့နဲ့လုံးနဲ့ကမတွေ့ရဒါဖြင့်တွေ့တာကဖတ်တာဝယ်ရစေတနာကံဒါဖြင့်ကံဘုရုကြောင့်ဖြစ်တယ်မတွေ့တာသူခြင်းပါတယ်လို့လာကြတယ်မကြောက်ဘူးကြဆဲခြင်းပါတယ်လို့ရှိပါဘူးဒါပြန်နေရာမှာတွေ့တာကသူချင်းတယ်ဘောရညင်နာမှာလူချင်းပါကြားတာကလူချင်းတယ်ဆိုတော့စေနာတရားဓမ္မတွေ့ပြီးမှသူချင်းတဲ့ဘောဆိုတာသိကြပါသိကြပါဒါနဲ့ကံပရုကြောင့်ဖြစ်သူဟုတ်ပါဘူးဟောဒါဖြင့်ကံ၃ပါးဖတ်တာကြောင့်ဖြစ်တယ်လို့ဖတ်လိုက်ဟုတ်ပါရှင်းပါရှင်းပါကံ၃ပါးပရုကြောင့်ဖြစ်တာအဲတခါဒီမြတ်စဉ်းစားကြည့်ရမှာလားကိုစားနေရင်မှတ်တယ်နဲ့ရင်လေကကိုယ်ပဇာချက်မှတွေ့ပြီဆိုမှဖြင့်လေဟာဘုန်းကြီးကတ်ချင်းဟုတ်လားဘုန်းကြီးတန်ခါးကတ်ချင်းဟုတ်ကတ်ချင်းနဲ့စေနာပေါ်လာလက်အောင်မှတွေ့တယ်မတွေ့ဘူးတွေ့ရပါတယ်အင်းလူကျင်နာကကံလူကျင်နဲ့စေနာလေးကကံဒါဖြင့်တရားဓမ္မတို့ကံပဲရလာတော့မတ္တမတ္တမတ္တနော်ကံရဲ့အကြောင်းဘယ်လိုပါလဲသိနာပါသိနာပါဒါပြည့်မျိုးလုံးနဲ့တွေ့တယ်မျိုးလုံးနဲ့တွေ့လို့အဲလူကျင်တာပေးကျင်တာကန့်ကျင်တာဆဲကျင်တာမောင်းနိုင်ရှိဘူးလားရှိပါအဲ့ဒီစေတနာတွေကတွေ့လို့ဖြစ်တယ်မတွေ့ရဲ့မရှိပါမနောနဲ့တွေ့ရင်မနောထဲမှာရှိတဲ့ဖတ်တာကြောင့်မနောကဖတ်တာကြောင့်ဖြစ်တဲ့စေတနာပဲဟုတ်ပါဘူးဆိုနိုင်ရဲ့ဒါရင်နေရာဓမ္မတို့တန်မှုတွေဘုရားကြောင့်ဖြစ်ပါပါဘုရားမတွေ့တဲ့ပုဂ္ဂိုလ်ဖြစ်ကိုဖြစ်တယ်မဖြစ်ပါဘူး။ဟောနေတာဖြင့်နှစ်နာမနားလိုက်ပြီ။ကံထူးဖို့ပြောပြောပါဦးနဲ့ဘုရားသခင်ကိုရမေကြီးကကံဟာတော်တော်ထူးကံဤထူးချဖို့မင်းတို့သိချရအောင်လေ။ကံဤထူးချဖို့သိတာတော့ကံတဲ့မရရောက်သေးတဲ့ကံလည်းရှိတယ်လို့မှတ်ထားပါဘာမှတရိစ္ဆာန်ရောက်သေးတဲ့ကံရှိပါဘူးဈေးကြရောက်သေးတဲ့ကံရှိပါဘူးလူပြင်းနတ်ပြည်ရောက်သေးတဲ့ကံရှိပါဘူးမြမပြည်ရောက်သေးတဲ့ကံရှိပါဘူးဩော်ကံဒီလိုသူချပါလားလို့မှတ်ထားပါဘာမှသဘောကျရှိပါဘူးကံလူပြင်းနတ်ပြည်ပဲလေးပါလုံးလုံးရောက်သေးတဲ့ကံရဲ့လို့ကံထူးထူးခြားခြားများများသာသာမရှိဘူးလားရှိပါဘူးအောင်မေးတဲ့တဲ့နဲ့သုံးနားမလဲသေးလားနားလဲနားလဲတဲ့အခါသရုပ်တဲ့အချက်ကကံဒီကိုင်းအကျိုးပေးကိုသိရမှန်ပါဘုရားသဘောကျမှန်ပါကိုင်းအကျိုးပေးကိုသိရမယ်ဆိုတော့ဓမ္မတို့
ဒီကံဤအကျိုးပေးကခွန်နဲ့ခွန်လားခွန်နဲ့ပြန်အကျိုးပေးတယ်အကျိုးပေးတာကမရှိဘူးရှိပါဘူးအဲဒါဖြင့်ဒီကံဤအကျိုးပေးခွန်နဲ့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 ခွန်လာအတွင်းအကျိုးပေးတယ်ဒိဋ္ဌိဓမ္မကံဟာဒိဋ္ဌိဓမ္မအကျိုးပေးတယ်ဟာလေကံကြောင့်အကျိုးပေးမှန်ပါပါတဘောကြရပါဘူးဒုတိယကပေရိရှားမယ်မှာအကျိုးပေးမယ်ကံဟာလေမရှိဘူးရှိပါဘူးနောက်ဥပဒေရဝေဒနိယကနော်နိဗ္ဗာန်မြတ်နေဆက်ကြအကြောင်းခွင့်သိခဲ့တော့ဒီကံမင်းချုပ်ရတော့လေအလားတူချုပ်လို့ရှိမရှိရှိပါဘူးအဲ့ဒါကအပရာပရိယဝေဒနိယကံဆိုအပရာပရိယဝေဒနိယအကျိုးပေးမှန်ပါဘူးဆိုတော့ဂိုင်းကျိုးပေးသည်ခဏနဲ့ခဏရဲ့ခဏမခဏနဲ့အတွင်းကျိုးပေးအကျိုးပေးတမျိုးကံအကျိုးပေးရတယ်ဒုတိယကကျိုးပေးမှာကမျိုးပါဘူးမိဘများမိဆက်ကြကျိုးပေးမှာမျိုးအဲ့ဒီလိုကံမှာအကျိုးပေးမယ်မျိုးရှိသုံးမျိုးပါဟောဒါဖြင့်ပေါင်းနိုင်တော့ကိုမြင့်လေးနာမှာကြောင်းနားလဲပြီမှန်ပါတက္ကကံ3ပါနိက္ခဖတ်တာမှန်ပါသဘောကျလား3ပါသူ့ကျိုးပေးရည်ထူးခြားအောင်ပေးရမယ်ဆိုစကြရင်လူပြင်းနေပြီမှတ်သေးတယ်အဲဒါကံကျိုးပေးတယ်ကောငါဒီလူပြင်သားပြင်မှတ်ပေလေဟူသောကိုင်းထူးခြားပုံတော့မသိဘူးလားသိပါဘူးအကျိုးပေးရဲ့တော့ခဏကဒိဋ္ဌဓမ္မအကျိုးပေးမှန်ပါဘူးဒုတိယဘဝအကျိုးပေးနိဗ္ဗာန်မြတ်တဲ့ကြာအကျိုးပေးမှန်ပါအကျိုးပေးပဲလို့ရှိသုံးလို့ရှိတာကောင်းပြီဒါမှတ်ထားလိုက်ပါခရိုင်လေးနံပါတ်ကြောင့်တရားဓမ္မတွေနားလည်သေးဘူးလားနားလည်နိဗ္ဗာန်ရိကတုတ်တဲ့တရားဓမ္မတွေထိုးထိုးသိရမှာနော်ဒါအခုပြောတာကရှင်းတိုင်းကရှင်းတာလို့မောင်နိုင်တို့ကမှတ်ရမှန်ပါဘူးကဲငါကမြောက်ကြတာတော့ဘာသိရမှာတော့လဲမဲဖို့မလိုဘူးလေမှန်ပါဘူးကံချုပ်တာကိုသိရမှာမှန်ပါဘူးဩကံချုပ်တာကိုသိရမှာဆိုတော့ကံချုပ်တာသိရမှာဆိုတော့ကံတရားဓမ္မတွေနိဗ္ဗာန်ကြလာလို့ရှိရင်ကံနိဗ္ဗာန်နိဗ္ဗာန်ဆိုတဲ့နေရာဌာနကံချုပ်တယ်မှန်ပါဘူးနိဗ္ဗာန်ဘာပါလဲကံချုပ်တယ်မတ္တမတ္တမတ္တဒါတော်တော်ရေးကြည့်လာပြီနိဗ္ဗာန်ပါပါလေကံချုပ်တယ်ဩဒါဖြင့်ကံချုပ်တာကိုလည်းသိရမှာဆိုတော့ဩနိဗ္ဗာန်မှာချုပ်တာကိုဒါကြောင့်ဘုရားရှင်ကရုဏာကြီးကကုသလံကုသလံဓာကုသလံအကုသလံသူတော်အကုသို့ကဟာနာတိဓာဟံစွန့်လိုက်ပြီးกว่าကံချုပ်ဘုရားဖြစ်တော့ဘယ်နဲ့လဲချုပ်ပါမချုပ်ရချုပ်ပါစွန့်လိုက်ပြီกว่าဟုတ်ပါနဲ့ဆုံးလိုက်တော့ကိုရောကြီးလို့မဲတဲ့အခါကျတော့မှာတဲ့မဲခင်ပေါ်လို့စွန့်တယ်မှန်ပါဘူးသဘောကျအဲကံဘယ်လိုကြောင့်ချုပ်ပါလဲမဲခင်ပေါ်လို့မဲခင်ပေါ်လို့ချုပ်တယ်မဲမရလေဒီကံဟာတကယ်ဓမ္မတို့ခွန်ရခွန်လားခွန်နေတွင်ချုပ်ပြနေတယ်မှန်ပါဘူးဒုတိယဘဝရောသူပြီးပြီဒီဟာဖြင့်ခွန်ရခွန်လားခွန်နေတွင်ချုပ်ပြခဲ့တော့ကာကဝဏိယတို့လို့ဟုတ်လားအပုန်နာတို့လို့ကျုပ်ပြနေမယ်ဆိုလို့ရှိရင်လေရွှေတုံးတွေကျုပ်ပြလေရွှေတုံးဘာသစ္စာဘွဲ့ဟုတ်ပါဘူးနောက်ဘဝကျုပ်ရဲ့ယုတ်ကံမလားဘာသာဘာသစ္စာလားသစ္စာပါဘုရားနိဗ္ဗာန်မြတ်နေစကြမှာသူကျုပ်ပြရင်လေယုတ်ကံပေါ်မပေါ်ပေါ်ပါပေါ်တဲ့တော့ဘာသစ္စာသစ္စာပါဘုရားဩော်ဒါဖြင့်ကိုင်းကျုပ်ပြတွေကိုကံမချုပ်လို့ရှိရင်ဒကာဓမ္မတွေကျုပ်ပြချုပ်ပါချုပ်ပါဒါဖြင့်ကံချုပ်မှာဘာချုပ်လဲသူတို့ချုပ်တာသူတို့ပြောကြတယ်ကံချုပ်မှာဒုက္ခတစ္ဆာချုပ်မှန်ပါကံမချုပ်ရင်ဒုက္ခတစ္ဆာချုပ်ပါသေသေးချာချာနာကြီးကြီးနဲ့ထောင်ပါဆိုတာကိုလည်းသောကြီးကလည်းသတိပေးခဲ့နော်မှန်ပါခင်ဗျားတို့အကုန်နေတဲ့ကံမချုပ်တွေကလည်းဘယ်လိုဒုက္ခမချုပ်ဘူးမှန်ပါသဘောကျလားခင်ဗျားတို့အကုန်နေတဲ့ကံမချုပ်တွေကလည်းဘယ်လိုဒုက္ခမချုပ်ပါဘူးကြည့်လေသူကခொနည်းအကျိုးပေးတဲ့အကျိုးပေးတယ်မှန်ပါဒုတိယဘဝကျုပ်ပေးတဲ့တမျိုးပါယုတ်ကံလေးပြောမလားဘယ်လိုလဲပါပါအဲနိဗ္ဗာန်မြတ်မိစ္ဆာကျုပ်ပေးတယ်ရအောင်တမျိုးပါရီတော့အဲ့ဒါတမျိုးပါအဲဒီလိုရမ်းပြောလို့မရဘူးဒုက္ခသစ္စာပဲမှန်ပါသဘောကျလားပါဒုက္ခသစ္စာပဲဆိုတော့ကျင်းလားမကျင်းပါဘူးဒါဖြင့်ကံမချုပ်ခဲ့တော့ဒုက္ခသစ္စာမရှိဘူးမှန်ပါရှင်းမလားရှင်းပါကံမချုပ်ခဲ့တော့ဒုက္ခသစ္စာမရှိဘူးဒါဖြင့်ကံကျိုးဝါဒနာပါတော့မှန်ပါအဲဒါဖြင့်ဒကာရမတို့ချုပ်ရချုပ်ကြောင်းအကျင့်မကျင့်မဲနဲ့ဒီကမချုပ်ဘူးလေမှန်ပါရှင်းမလားရှင်းပါချုပ်ရချုပ်ကြောင်းအကျင့်ကိုမကျင့်ရတော့ကံကံပါအဲဒါဖြင့်မဲခင်ဖြစ်ပါလို့လုံးမဒီကချုပ်မှန်ပါဒီကချုပ်မှဒုက္ခတစ္ဆာတွေပါလို့ချုပ်သဘောပါမှန်ပါဒါဖြင့်နောက်ဆုံးပြီအလုတ်
မလို့ရဘူးလေလို့ရလို့ရပါကြောင့်ဆရာတခင်ကိုရမေကြီးကဒီပဒင်ရှင်နာလောကေတတ္တပင်ရှင်နာဣထေပါဒနာကွာသူမချုပ်လို့ရှင်နောက်ကဒနာလိုက်မှန်ပါသဘောကျလားဥပိ္ပဇမာနာဥပိ္ပဇိနိဝိဇမာနာနိဝိဇိဒီပဒင်ရှင်နာလောကေတတ္တပင်ရှင်နာဓမ္မပင်ရှင်နာလောကေပိယိပန်နဲ့ဣထေသာနာပဟိယမာနာဘေယိတိဆိုတဲ့ဥစ္စာဒီရှင်နာချုပ်တော့မှန်ပါသဘောကျလားဒါရင်ဒါဖြင့်ခင်ဗျားတို့သံဃာရဲမှာဖြင့်အကျိုးပေးပြီးကြတာသံဃာရဲမှာသူကနေအလားတူပေါင်းလုပ်နေတာဖြင့်အခုနိုင်ရုံမျိုးနောက်နိုင်ရုံပေါင်းလုပ်နေတာဘသူပါလိမ့်မလို့ဆိုတော့လက်ပဲချာစမ်းသတ္တစေရနာသဘောကျအခုနိုင်ရုံအလားတူနောက်နိုင်ရုံပေါင်းလုပ်နေတာစေရနာဒါဖြင့်နောက်ပါတဲ့နိုင်ရုံဘာသစ္စာဖွဲ့တယ်အဲ့ဒီနိုင်ရုံမပေါ်ကြလို့ချင်းဒီစေရနာဆုံးရတယ်မှန်ပါသဘောကျဒီစေနာချုပ်အောင်ပါမှန်ပါမလုပ်ရပါဘူးဒီစေနာမချုပ်ရင်သူနဲ့ပတ်သက်တဲ့ဒုက္ခသစ္စာကချုပ်နိုင်မှာမချုပ်နိုင်သဘောပါလားဒါဖြင့်တရားခင်ကိုရမေကြီးကလည်းဒီစေနာကိုပဲတဲ့ဣစ္ဆေသာရဏဗဟိယမာနဝိဟိတိကွာတဲ့ဒီစေနာကြောင့်ဖြစ်မဲ့တဏှာတွေကလည်းမြဲမြဲပုံပုံရှိနေတော့ဒီစေနာချုပ်ခြင်းလို့ရှိရင်ဒီစေနာချုပ်အောင်လုပ်ရတယ်မှန်ပါအင်းဟုတ်ကြတော့ဒီစေနာချုပ်အောင်လုပ်ရသဘောကျဒါဖြင့်ငမဲတော်ကဏ္ဍမှာသွားကျင်တဲ့စေနာလေးပေါ်လာစေနာဖြစ်ဖြစ်ရှိပါပြောကျင်တဲ့စေနာလေးပေါ်လာပြောကျင်တဲ့စေနာဖြစ်ဖြစ်ရှိနော်အဲသွားကျင်တဲ့စေနာလေးပေါ်လာသွားကျင်တဲ့စေနာဖြစ်ဖြစ်ရှိအိပ်ကျင်တဲ့စေနာလေးပေါ်လာအိပ်ကျင်တဲ့စေနာဖြစ်ဖြစ်ရှိကုန်ရှုသဘောပါကြမရှိရင်တော်ကမလားမရှိလို့ရှိရင်သူကဒိဋ္ဌဓမ္မတော်တော့မလာလိုက်ရင်မလားဥပပိစ္ဆာတော်ရောအပရာပရိယတော်ရောဒါဖြင့်စေနာထွောင်းစေနာကိုတရားဓမ္မတွေအမြဲတမ်းဘုရားသခင်ကိုရမေကြီးရဲ့ဓမ္မနုပါဒနီသတိပ္ပံဥပသင်စေနာလောကေသရသင်စေနာလောကေနဲ့လာလိုက်ကြဣတိသာရဏဘိယမနဘိတိဆိုတော့တဏဘယမဟုတ်ဒီစေနာဖြစ်တဲ့ချောင်းဒီစေနာဖြစ်တဲ့ချောင်းလိုက်ချင်းစေနာနောက်ကတဏလာရဲ့စေနာကျူးလေးတွေကမလာတော့ဒီစေနာတွေကဓမ္မတို့တို့တို့ဘာလို့ວ່າမာတော့မဲ့ဖို့မလို့ဘူးအဲတို့တို့ဒီအိဋ္ဌဒုက္ခနဲ့တည်းရှိရလိမ့်မယ်ဘာလို့ကြာလဲအိဋ္ဌဒုက္ခနဲ့တည်းမရှိလို့ရှိရင်ဒီစေနာကိုစေနာဖြစ်ဖြစ်နေအောင်လုပ်ရလိမ့်မယ်စေနာဖြစ်ဖြစ်မောင်းအဲစေနာဖြစ်ဖြစ်ဆုံးအောင်လုပ်ပါကြရင်ဘာပေါ်လာမယ်ခင်ဗျာနိဗ္ဗာန်ပေါ်မဲ့စေနာဆုံးပါဒေနာကျိုးရဲ့ပါပေါ်မယ်ဒီနိဗ္ဗာန်ပေါ်မယ်ဆိုတော့ဟောကြကောင်းပြီဒါဖြင့်ငါဓမ္မတန်မြတ်ခရီးတဲ့မှာတန်မြတ်လမ်းဆုံးကိုပြောကြပါကြဆိုတော့စေတနာချုပ်မှဒုက္ခတစ္ဆာချုပ်မှန်ပါစေတနာမချုပ်ရင်ဒုက္ခတစ္ဆာချုပ်ပါအင်းဒါနိုင်ကြီးရင်းနဲ့ထောင်းမှာနော်ဘုခန္ဓာဥပါရယ်ကိုသေသေချာချာနိုင်ကြီးနဲ့ထောင်းမှာရှင်းမလားတန်ဗျာကြီးတို့သူ့ကိုပဲလုပ်ဖို့မလိုတော့ဘူးလို့ဒီလိုလဲမြည်လိုက်ဒီလိုလဲမြည်နေတဲ့စေနာကဒီခင်ဗျားတို့ရုပ်နာရှိနေစေနာရှိနေမှာမရှိလေရှိပါရှိနေတယ်ရှင်ဒီစေနာတွေကလည်းဆိုလို့ရှိရင်စွတ်တွေမချို့လို့ရှိရင်လည်းစေနာလမ်းလို့မလိုက်နိုင်လို့ရှိရင်လည်းသူ့ကျိုးလေးတွေကစွတ်တွေဒုက္ခသစ္စာတွေလာနေမှာမလာပါဘူးလားလာတော့ဒီစေနာပါလို့ရပါသူပြေရှိပါမယ်သူ့ကိုချုပ်ဆောင်အောင်လဲရမလဲရလဲရအဲ့တော့ဘာသာကြပါတဲ့စေတနာပါတယ်ဆိုလို့ရှိရင်စေတနာဒီရုပ်ကိုဖြစ်စေတဲ့စေတနာနဲ့ရုပ်ပေါ်တယ်ဒါစေတနာရှိလို့ရှိရင်စေတနာကနာသူကဖြစ်စေတဲ့ကရုပ်သဘောကျစေတနာရှိလိုက်လို့စေတနာရှိလိုက်လို့စေတနာမုန်းလို့ရှိရင်ရုပ်လည်းမုန်းပြီးလိုက်ကြစေတနာကိုဖြစ်ပြနေလို့ရှိရင်ရုပ်ကလည်းတွဲပေါ့တွဲပတ်မှာဖြစ်ပြတယ်စေနာဆုံးသွားတဲ့ခါကျတော့ယုံနာနော်ဆုံးသွားတာအဲယုံနာဆုံးရင်လည်းဘာတော်ကြနိဗ္ဗာန်အဲဒါကြောင့်တရားဓမ္မတို့ယုံနာဆုံးမှနိဗ္ဗာန်ဆိုတာစေနာနဲ့တကွာအာဇာတဖြစ်တဲ့ယုတ်ကဲရှိသေးရှိပါရှိဘူးလားရှိပါအဲကြောင့်ခင်ဗျားတို့ကာယကံစေနာဆိုတော့စေနာရဲ့ဒီကကာယရဲ့တွဲကာယဆိုရင်ယုံနာမတွဲဘူးလားတွဲပါစေနာနဲ့ကာယနဲ့မတွဲဘူးလားတွဲပါဝိဇိကံဆိုတော့ဝစီပတ္တယုတ်နဲ့ဒီကစေနာနဲ့မတွဲဘူးမဲပါမနောကံဆိုတော့မနောကံနဲ့မနောထဲမှာဖြစ်တဲ့မနောယုတ်တင်နဲ့တွဲဘူးလားတွဲပါအဲ့ဒါကြောင့်တရားဓမ္မကနာယုတ်ထုတ်တယ်လို့မှတ်ရအောင်မှန်ပါစေနာထုတ်ရင်နာယုတ်ထုတ်ပါကျင့်တတ်ပါဒါဖြင့်
သေနာကုံနဲ့ရှုလို့နိဗ္ဗာန်ရောက်ပါမလားလို့မမင်းနဲ့တော့တရားဓမ္မကိုသူနဲ့တွဲရပါချုပ်တယ်လို့ဖတ်လိုက်တာ။ကောင်းကောင်းတော့ပါလား။ဒီကဲတော့တော့ပါတော့မှာတရားဓမ္မတို့သေနာရိတ်ချုပ်ရချုပ်ကြောင်းအကျင့်ဆိုတာဘာပါလိမ့်မလို့။မဲ့ခင်သေနာရိတ်ချုပ်ရချုပ်ကြောင်းကျင့်တာ။မဲ့ခင်တပည့်ကြ။အဲ့ဒါကြောင့်ခင်ဗျားတို့ကလောကီဘုံသားတွေဖြစ်ပြီးကြတာနေတော့ဩဒီစေတနာပဲအားကိုးလိုက်ပါလေအမဒါမဆိုရင်ပါသုသံရခရီးတယ်မှာလဲစေတနာသူ့နေရာနဲ့သူဗုဒ္ဓနေမှာခရီးတယ်နေရာမှာတော့ကောင်းတဲ့စေတနာတော်တော်အကူညီပေးတယ်ဆိုတာလဲမောင်နိုင်လို့ဘုမြင့်လို့ညံ့ဖို့မလိုပါဘူးမလိုပါဘူးဆိုတော့သူ့အကျိုးပေးကိုချွတ်တော့ကခံစားနိုင်မယ်ဆိုလို့ရှိရင်လဲဒုက္ခသစ္စာပဲရမှန်ပါဘူးရုပ်နာပြန်ပေါ့မမမော်ရဲလားပေါ်တဲ့ခေါ်လဲကျွတ်တို့ဒီယုံနာပေါ်ရန်လိုက်ရှင်တော့ဥဝိနဘိသေဘိဆိုတဲ့သရဝိဒုက္ခဒုက္ခသစ္စာမြာရိပိဒုက္ခသစ္စာမရဏမိဒုက္ခသစ္စာနဲ့ဆက်ပြတ်တော့မှာမဟုတ်ဘူးမှန်ပါဒါဖြင့်တေနာချုပ်မှာဇေယဇာတိကရာဇာတိမရဏရောချုပ်မှာတေနာမချုပ်ရင်ဇာတိကရာဇာတိမရဏချုပ်နိုင်မှာမချုပ်ဘူးအဲ့ဒါကြောင့်ခင်ဗျားတို့ဇာတိတရားကြတော့သူ့ကိုဖြစ်တဲ့ပဲရှိရတယ်မှန်ပါဇေနာပါလားဇေနာပါဘာလို့ကြာဖြစ်ဖြစ်ရပါဘယ်စေနာလာလာပါတော့ဖြစ်ဖြစ်ရပါငကာကံစေနာလာလဲဖြစ်ဖြစ်ရပါသီကံစေနာလာလဲဖြစ်ဖြစ်ရပါမနောကံစေနာလာဖြစ်ဖြစ်ရပါအကျေမရှိတော့ပါဘူးဆိုလို့ရှိရင်ဖြင့်ကာမဝိပါကသဆိုတော့သူယူရရလာတော့ပါပါလာရင်နာယုတ်ပေါ်မယ်နာယုတ်ပေါ်လို့ရှိရင်ဩနာတိပါလာရင်မယ်ပါခဲ့တော့ဗာသစ္စာဒုက္ခပါအဲ့ဒါကြောင့်ဤကုန်းကျုပ်ဘုရားသခင်ကိုယ်တော်ကြီးကံကိုချုပ်အောင်ပြင်ရမယ်ကံတို့ချုပ်ရမင်းတို့ရောက်သွားရမယ်ဆိုတော့အိုးဒီတိုင်းသွားလို့မရဘူးချုပ်ရချုပ်ကြောင်ပြင်ကိုပြင်မှာပဲဆိုတော့မဲခင်နဲ့တေနာရှုမှရမယ်သဘောပါရပါနဲ့ပါရှုရမဲခင်နဲ့တေနာတွေကိုဒကာဓမ္မတွေကပေါ်တိုင်းပေါ်တိုင်းဖြစ်တဲ့တည်းရှုပြီးဒကာကနေတော့မှဩသူဒီကတေနာဘာသက်သာဖွဲ့ကြမယ်ဒုက္ခသစ္စာအဲဒါဖြင့်ဒုက္ခသစ္စာမြင်မှာပေါ့ဗျာမှန်ပါသူကဖြစ်တယ်ဆိုမှလားမှန်ပါအဲ့ဒီတည်းကခင်ဗျားကမလိုက်တော့ဘူးဆိုတာလည်းပါတော့မှန်ပါလိုက်သေးရဲ့မှန်ပါဖြစ်တယ်မြင်တော့လိုက်သေးရဲ့မှန်ပါဟောဒီနေရာတိုင်းဖြစ်ပြီဒီနေရာဖြစ်ပါလားမှန်ပါဘုရားလိုက်သေးရဲ့မှန်ပါအဲ့တော့ဒီလိုဖြစ်တဲ့ရှုလိုက်တော့မှခေါင်းနဲ့ကသာယာဝအနုပါယိနေဆိုလူသွားရရေးလို့ပဲကံလိုက်နေတယ်ဆိုတာလေဒီသတ္တရာလေးတွေကဒီဖြစ်တဲ့မနဲ့တွေ့တဲ့ဖြစ်ပြတဲ့ဂျုံမလာတဲ့ဒကာဓမ္မတို့ခုနကအယူမှန်ရောက်ပြီတော့မှန်ပါဘူးမျက်မှန်ရအယူမှန်ရောက်ပါမှန်ပါဘူးကျွတ်တော့အဲ့နေကျွတ်တော့ကံနဲ့ကျွတ်တော့စောင့်နေတာခင်ဗျားတို့ကယူယူကြလိုက်မယူဘူးလားယူပါအဲ့နေကွာကံနဲ့စောင့်နေတာဟုတ်လားကံနဲ့စောင့်တော့ကငါထားရတယ်ဒီရှိသူယူလို့အမကန်တလွန်လောက်ထားတယ်ခင်ဗျားတို့ဟုတ်ကဲ့ကံတော်ကောင်အောင်မတင်ကြဘူးသိပါဘူးအဲကျုပ်ရဲ့ပြည့်စားကြတာပဲဗျာကျုပ်ကလည်းကျုပ်ဆိုဘလူမီးလာမှာတော့ဗျာဟောဘယ်ဘလူလာကျုပ်လို့ဘလူလာခေါ်တော့ဗျာနှုံးလာကြကျုပ်ကကအမြဲဆောင်ဆောင်နေတာဒီလိုသုံးတာသုံးတဲ့တိုင်းနဲ့ခင်တယ်ဗျာမတင်ဘူးလားခင်သိပါဘူးဒါပြန်သူကြီးကာတကားပေါ်နေသူအတ္တလည်းရှိတယ်ဒိဋ္ဌိလည်းရှိမှန်ပါဘူးမရှိဘူးလားရှိပါဘူးအဲ့ဒီလိုယူလိုက်တဲ့အခါကျတော့ဘုရားကအဲ့ဒါကြီးဆိုရင်တည်းကံကိုချုံအောင်ကျင့်ရမယ်ကွာဒါကဒိဋ္ဌိချုပ်ချိုင်ပါပါတပည့်ပြကံကိုဘာလို့ရမလဲဒိဋ္ဌိချုပ်မှလည်းကံချုပ်မှမဟုတ်လားဒါကချုပ်ချောင်းကျင့်မကျင့်မဲနဲ့ဖြင့်ဒီကမချုပ်ပဲတဲ့နေခဲ့တော့ဘုန်းကြီးတရားဓမ္မတွေမှာဘယ်ကအကျိုးပေးဆုံးနိုင်ပါမဆုံးနိုင်လို့ရှိရင်ဖြင့်အကျိုးပေးဆိုတာဘာလို့ဆိုတော့သံဃာလှည့်တာအကျိုးပေးဆိုတာသံဃာလှည့်ကျင့်ရပါဘူး။အဲ့တော့ကံကံနဲ့တဲ့ကဘုရင်ခင်းတော်မေးတဲ့ခါကြရခြင်းအကျိုးလေးကကံကအကြောင်းအကျိုးလေးကအကျိုး။အကြောင်းနဲ့အကျိုးဆိုတော့ဟောဒီကကံကကမ္မဝေအကျိုးလေးကဝိပါကဝေ။သဘောကျ။ကံကကမ္မဝေအကျိုးလေးကဝိပါကဝေ။ဟဲ့ဘုပ္ပထွက်လာပါပြီ။ဆက်သေးဘူးလား။ဆက်ပါဘူး။ကံကကမ္မဝေ။အဲသူ့ကခင်ဗျားတို့အကျိုးအောင်ဇာတိအောင်မကျင့်နိုင်လို့ရှိရင်ဘာဝထွက်လာမှာရှင်ဝိပါကဝထွက်လာလို့ရှိရင်ဥပါကဝထဲကကိလေသာဝအရင်တော့ကလှည့်တယ်လို့ပေါက်ပွားတယ်ဥမဲ့ဆိုတာဝိဇ္ဇာနဲ့တဏှာဥပါကဝထဲလာမလားလာခဲ့တော့ဝသုမလည်းမလဲသဘောပါကြအမလေးဓာတ်ဖြင့်တရားဓမ္မတို့တိတိယခင်ဗျားတို့နားနိုင်လို့ရှိရင်ဖြင့်တော်ဟုတ်အချက်တန်းကြပါနားနိုင်ပါပါ
မှန်ပါချက်တမ်းမကြရဲ့မှန်ပါသဘောပါရဲ့မှန်ပါချက်တမ်းမကြလို့ရှိရင်ဒိဋ္ဌာတခါရင်ဖရင်ကယဟန်ဖြစ်တော့မှာပဲမှန်ပါဖြစ်ပြီလေဖြစ်ပါပါအောင်နေခေါင်းကရရန်ကဘာမှအကူရမရှိတဲ့ဥစ္စာအခုအနတ္တကြီးပဲကာမင်္ဂအလုံးရေကိုရှိတော်တယ်လို့ဒီလိုယူမြင်လိုက်ဘူးလားယူမြင်လိုက်ပါဒီမှာလည်းဓမ္မတွေသစ္စာတွေနားလဲထားလို့ဝေသုံးပါးတွေနားလဲထားလို့ဒီတရားကိုခင်ဗျားတို့နိဗ္ဗေရိကတုတ်ကိုနားနိုင်ရပါဘုရားနောက်ရင်နားနိုင်မလားနားနိုင်ပါဘုရားဒါရင်ကုတော့ဖြင့်ကံရှိရင်ကံနောက်ကပါရောလားဝိပါကဝိပါကဝေါ်လိုက်ဥပ္ပါကဝတဲ့ဘာပေါက်ပွားမယ်ရှင်ကိလေသာကိုပေါက်ပွားရင်ကံတခါထက်လို့မှန်ပါဒါရင်ဝေသုံးကလည်းမလဲမှန်ပါကောင်းကောင်းသဘောပါမှန်ပါဒါဖြင့်ဘုရားကံတို့ချုပ်ရာဌာနလောက်ရမယ်ဆိုတဲ့ဥစ္စာကိုရှင်းတတ်ပါရှင်းတတ်ပါဘာကြောက်ကြပါလိမ့်မတော်လို့နေတော့မှာဩဒီကတော့ကိုကံကို6မျိုးသားဒီကလားကံကိုသိမှုကံဖြစ်ကြောင်းသိမှုဟုတ်လားကံတို့ဤထူးကြဘုံသိဘူးကံတို့ဤချိုးဘေးသိဘူးသိဘူးကံချုပ်တာကိုသိဘူးကံချိုးတာချုပ်ကြခြင်းကိုသိဘူးတော့ဟောတယ်မလားဟောပါဘူးဟောတယ်တော့ဓမ္မတွေခင်ဗျားတို့ရှုပါလို့ဘုန်းကြီးရဲ့သတိပေးလိုက်အကယ်သင်္သာရှိတာမှာလားဒိဋ္ဌိနဲ့တွဲနေတဲ့ကံဝိသိကိစ္စနဲ့တွဲနေတာကစေနာစိတ်ကိုကိုယ်စံမှာကုန်ရှင်တာပဲဟုတ်ပါဘူးဒိဋ္ဌိနဲ့တွဲနေတဲ့ကံမချုပ်ခဲ့တော့ဝိသိကိစ္စနဲ့တွဲနေတဲ့စေနာမချုပ်ခဲ့တော့တရားဓမ္မကိုတောတာဘန်းကိုမသိနိုင်မှန်ပါသိနိုင်မှာမသိနိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ဒိဋ္ဌိနဲ့တွဲနေတဲ့စေနာဝိသိကိစ္စနဲ့တွဲနေတဲ့စေနာမချုပ်ခဲ့ပြီးပြီးတော့တောတာဘန်းပြန်သွားရမယ်မှန်ပါကံကခုနကအပေဥဒ္ဒတော်တဲ့ကံလည်းရှိသေးတယ်ခုနကပြောခဲ့ပြီလားပြောခဲ့ပါဘူးဒိဋ္ဌိကံသွားတဲ့ကံလူပြေသွားတဲ့ကံဇမပြေသွားတဲ့ကံတို့ခုနကကံတို့ထူးခြားတော်မူတော့မောင်နိုင်တို့ကိုမြင့်လို့ရှင်းပေးခဲ့ပါပြီ။မှန်ပါ။အဲ့တော့ဘောဓဘာမပဲကံချုပ်ကလေးကိုမွေးဖို့မလုပ်ဘူး။မှန်ပါ။အပင်သွားစေတဲ့ကံချုပ်။မှန်ပါ။အစောအာလူရွှဲပြင်းမဲ့ကံတွေချုပ်ပါ။ကံကုန်မချုပ်သေးဘူး။မှန်ပါ။ကံကုန်မချုပ်သေးလို့သူ့မှာဒကာရမတို့ပြိဋ္ဌာဝတ်ကျမ်းတို့ခေါင်းတော်ကဟဲ့။မှန်ပါ။သဘောကျ။မှန်ပါ။ကံတတိဘလို့များဒကာရမတို့ရဲ့ဆက်တယ်ဆိုတာလက်ပေးဖို့မပေါ်သေးဘူးလား။မှန်ပါ။ကျင်းမလားကျင်းပါဒါဖြင့်ယန္တာဖြစ်တော့ကံကကုန်မသွားဘူးလားကုန်ပါကံတော့ယန္တာဖြစ်ပြီးနောက်ဘယ်ဘဝလို့လာရဲ့လဲအဲ့ဒါကံကုန်သွားတာသဘောကျဒါဖြင့်တရားဓမ္မတို့ဒီကံဤခေတ်အချို့အမှားတော့ဆိုတော့မျက်လုံးလေးဖွင့်လာတယ်စေနာဘာလို့ဖွင့်ပါပါမျက်လုံးလေးမှိတ်တာပါအဲ့ဒါဖွင့်ကျင်တဲ့စေနာမှိတ်ကျင်တဲ့စေနာပြောကျင်တဲ့စေနာတွေးကျင်တဲ့စေနာသံဉာဏ်နဲ့ရှင်တာအကုန်သာဖြစ်ဖြစ်ရှုပါမှန်ပါဒီပြေရှုပြီးကောင်းပြီပြေတယ်ကိုမောင်းလို့ကောင်းဖြစ်တဲ့ကိုဆုံးအောင်လုပ်ရင်စေနာဆုံးတာမှန်ပါစေနာဆုံးလို့ရှင်ကံစေနာနဲ့ကံအတူတူပဲတော့မှန်ပါစေနာလို့ဆိုကာမဝရမိဆိုတော့ကြောင့်သူဆုံးတော့ကံနဲ့ဆုံးတော့အကျိုးပေးပေါ့ဆုံးပါတပည့်ရအကျိုးပေးဆုံးတော့သူနဲ့ကြောင်းလိုက်ကိလေသာရောဆုံးပါအမေလေးကကြားတယ်လေကိလေသာတွေမဆုံးသေးဘူးလားအဲ့ဒါဘာခေါ်ကြမလဲဝတ်သုံးပါးကျွတ်သွားတာဘာဖြစ်လဲ။အဲဝတ်သုံးပါးကကံမှုတွေဗျာ။ရိပ်မိလား။အဲ့ဒါဖြင့်နိဗ္ဗာန်ချောအောင်လုပ်တာကမဉ္ဇဏ်သိချင်တာပါ။မှန်ပါဘူး။သဘောကျ။ဒါရင်ဘယ်စေနာပေါ်လာတာဘာလို့ ਆ ။အဲခင်ဗျားတို့နားလေထားတာကတဲ့ဒီစေနာတွေကပြန်ပြန်အောင်မင်းနော်။စေနာပြန်ပေါ်။မှန်ပါဘူး။သမထရဘူးဗျာ။သာရဟိတ္တိကမကောင်းဘူးလားကောင်းတယ်ဟုတ်လားအကောင်းရတာတော့မေးပြန်တော့အကောင်းရတော့မဟုတ်ဘူးလေဒီနောက်အမြင်မျိုးတမောဝိပါကဝလာအောင်မလာပါဘူးလားအဲ့ဒါတမထလမ်းကောင်းကဓမ္မပြေလို့ပြောတာပေါ့သဘောရအဲ့ဒါသာဂံဥတ္တိလေးခမည်းတော်သမညဆရာသမားနဲ့တွေ့ရင်ဒါတော့နဲ့တင်းတင်းပေါ့မတင်းတယ်ဘူးတင်းတယ်ခဲ့တော့ဒီမှာဒီတစ်ခါလူသလိုနောက်ကောင်မေပြန်တဲ့ဒီကံတွေပြန်ပြန်ပေါ်မယ်မှန်ပါပေါ်လို့ရှိရင်လည်းခင်ဗျားတို့ကာမဝိပါကတ္တဆိုတဲ့ကျိုးပေးရဆုံးပါဆုံးပါမဆုံးတဲ့တွေရှိတော့မဆုံးတာတွေတန်ត្រာပဲမဆုံးတာပါခေါ်ကြတန်ត្រာရှင်းမလားအဲ့ဒီတော့သာသနာတော်တရားကိုအစ်စ်ကိုဟောပါဆိုလို့ရှိရင်ဖြင့်ဒီစေတနာချုပ်ကြောင်မှာဖြစ်ဆက်ပြီးမယ်မှန်ပါနိဗ္ဗာန်ရောက်မှာနမောရဲ့သဘောကျဒါပဲသာယာနုတ္တိရသမထာကံချိုးအောင်ကျင့်ရတယ်လို့ကဝိပဿနာခြားရလားခြားလုတ်တက်ကြရလား
ဒါပြေတရားဓမ္မတွေဘာလဲရှုရှုဝေဒနာရှုတဲ့ပုဂ္ဂိုလ်လည်းစေနာပါပါလားမှန်ပါဘူးစိတ်ရှုတဲ့ပုဂ္ဂိုလ်ပေါ့မှန်ပါဘူးအဲစေနာခင်ဗျားတို့ရှုနေတာဟူသည်ကံဖြတ်ကြည့်မှာသူ့ကိုသေးကရှုနေနေတော့တပည့်ရတကယ်စိတ်ရှိတဲ့ပုဂ္ဂိုလ်လည်းဒီစေနာပါသွားတာပဲဝေဒနာရှိတဲ့ပုဂ္ဂိုလ်စေနာပါပါဘူးအဲရုပ်ရှိတဲ့ပုဂ္ဂိုလ်စေနာပါစေနာပါရည်စီပဲလို့ဖတ်လိုက်စမ်းပါတပည့်ရဓမ္မနုပါဒနာရှိနေတဲ့ပုဂ္ဂိုလ်ရောစေနာပါပါရည်ပဲတိုက်ကတခုခုရှိစေနာပါရောထုတ်တယ်ကြီးမှတ်ရမယ်ရှင်းမလားကဲဒီနေ့ဒီရင်တော်ကြပြီစေနာပါ